မင်္ဂလာပါရှင်။ဂရင်းနီပြည်သူပြည်သားအလုံးဘင်းကင်းလုံခြုံပြီးစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့အတူလူအင်ဆန္ဒတွေပြေဝါကြပါစေလို့ KTFM ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရယ်။ KTFM မြန်မာဘာသာရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနဲ့6နိုင်ခွဲကနေ9နိုင်၊ထိုင်းစံတော်ချိန်မနဲ့9နိုင်ကနေ9နိုင်ခွဲအထိထိုင်းဂရင်းနီ21ဝိုင်းမှာ FM ရေဒီယိုလိုင်း100 MHz နဲ့ဂရင်းနီဘီတွေမှာ FM ရေဒီယိုလိုင်း108 MHz ကနေထုတ်လွှင့်ပေးနေပါရယ်။ကနဝတီထိုင်းရဲ့လူမှုကိုရစာမျက်နှာမှာလည်းဓာတ်ရိုက်ထုတ်လွှင့်ပေးနေပါတယ်။ကျမမော်လေးမြပါရှင်။2023ခုနှစ်ဇွန်လ28ရက်ဗုဒ္ဓဟူးနေ့နေ့ပိုင်းမှာ KTFN ကနေနားဆင်ရမယ့်အစီအစဉ်တွေကတော့လိုက်ကော10ဖက်ချမ်းကဆက်ဆောင်စခန်းတစ်ခုမှာငှက်ဖြာယောဂအဖြစ်များနေပြီးချင်းတောက်လိုအပ်နေပါတယ်။စစ်ကောင်စီကိုနေထုံးမဲ့အဲဒီအပေါ်မီမိတ်ဆာနေပွဲကမ်ပိန်းကိုဂရင်းနီမျိုးသားများကာကွယ်ရေးတပ် KNDF ရဲ့မောင်းသူမဲ့လေရင်ဌာန UNV ကနေပြုလုပ်သွားမှာဖြစ်ပါတဲ့စတဲ့သတင်းတွေပါဝင်ဂရင်းနီဒေသမှာနောက်ဆုံးရသတင်းတွေဒေသအသွေးသတင်းတွေနဲ့စစ်အာဏာရှင်နဲ့အတူခွဲခြားမှုတွေကိုပါတွန်းလှန်နေတဲ့လူငယ်များဆိုတဲ့ဆောင်းပါးကိုကြားကြရမှာဖြစ်ပါတယ်။ဒါ့အပြင်ဂရင်းနီဒေသအသွေးသတင်းတွေကိုလည်းနားဆင်ရမှာဖြစ်ပါတယ်။အခုချိန်ကစပြီးသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဂရင်းနီဘီလိုက်ကော10ဖက်ချမ်းဆက်ဆောင်စခန်းတစ်ခုကပြည်သူတွေဟာငှက်ဖြာယောဂအဖြစ်များနေကြတယ်လို့ဆက်ဆောင်တွေကိုဈေးကူးပေးနေတဲ့သူတို့ကပြောပါတယ်။ပြီးခဲ့တဲ့ဧပြီလကငှက်ဖြာယောဂစတင်ဖြစ်ပွားကြပြီးလက်ရှိမှာတော့မိုးရာသီရောက်ရှိလာပြီးဖြစ်တဲ့အတွက်ရေချောင်းနဲ့အနီးကပ်နေထိုင်တဲ့ဆက်ဆောင်တွေမှာငှက်ဖြာယောဂအများဆုံးဖြစ်နေကြတယ်လို့ဆိုပါတယ်။ဒီသူတို့ဆက်ဆောင်တဲ့နေရာနဲ့ရေချောင်းနဲ့နေရာတွေပါတယ်ဆိုတော့ဒီရေချောင်းကဒီခန္ဓာနေမိုးရွာရည်ရင်နာလိုက်ခန္ဓာနေဒီတကြည်လဲနေဆိုတော့ကပူမွားရည်ညာတာညာစောဖြစ်နေတယ်ပေါ့နော်လက်ရှိမှာငှက်ဖြာပိုးတွေ့ရှိတဲ့လူနာတွေကိုဈေးကူးသားမှုခံယူစေပြီးချင်တာတွေပေးဝေနိုင်ခဲ့ပေမဲ့ဆက်ရှောင်စခန်းမှအိမ်တော်စုတိုင်းကိုချင်တာမပေးဝေနိုင်သေးဘူးလို့ဆိုပါတယ်ချင်တာကလောလောမှုတော့မရှိဘူးပေါ့နော်ပြောမှဆိုအဲ့ဒါချင်းနိုင်တနိုင်ကကလောပေးချေတယ်ပေါ့နော်ဒီအေကလောဖြစ်တဲ့အလောပြမျိုးပေးချေတယ်ဒါပေမဲ့ဒီမာရဲဟာနဲ့ဒီတင်းနဲ့ဒီရဲ့အချင်းနဲ့ဆိုကလောကလူတိုင်းတော့မရနိုင်ဘူးပေါ့နော်အင်ချင်း200ကျော်ရှိပြီးလူဦးရေ800နီးပါးရှိတဲ့အဲ့ဒီဆစ်ဆောင်စခန်းမှာဇွန်လတလအတွင်းငှက်ဖြာယောဂပိုးတွေ့ရှိသူ20ကျော်ရှိနေပါတယ်ဒါအပြင်အဲ့ဒီဆက်ဆောင်စခန်းမှာလမ်းပါဆက်သွယ်ရေးခက်ခဲတာကြောင့်ဆက်ဆောင်ပြည်သူတွေအနေနဲ့ကြီးမားတဲ့ကျန်းမာရေးပြဿနာတစ်စုံတစ်ရာဖြစ်လာခဲ့ရင်တွားရောက်ကူတာဖို့ဆေးရုံဈေးခံမရှိဘူးလို့ဆိုပါတယ်။ဂရင်းနီဘီမှာဆက်ဆောင်ဥယျာဉ်တိုင်းခွဲရှိနေပြီးနီးစက်ရတောတောင်ထဲမှာတွားရောက်ခွန်လွန်ခဲ့ရတာကြောင့်စားနပ်ရိက္ခာတွေပြင်အမို့ကပစ္စည်းတွေလည်းလိုအပ်နေတယ်လို့စစ်ဘေးရှောင်ကူညီသူတွေကပြောဆိုကြပါတယ်။စက်ကောင်စီကိုနှင်ထုံးမဲ့အဲဒီအပေါ်မီမိတ်ဆာနှင်ပွဲဆိုတဲ့ခေါင်းစဉ်နဲ့ဂရင်းနီမျိုးသားရေးကာကွယ်ရေးတပ် KNDF ရဲ့မောက်သူမဲ့လေရင်ဌာန UAV ကနေကမ်ပိန်းကိုပြုလုပ်သွားမှာဖြစ်တယ်လို့ဆိုပါတယ်။ဒီကမ်ပိန်းမှာမြန်မာငွေ7,500 4,500 ကျပ်အမေရိကန်ဒေါ်လာ3,000,000အထိရရှိဖို့မျှော်မှန်းထားတာဖြစ်ပါတယ်။အကြောင်းအရာပြည်စုံကိုသတင်းထောက်ကေတူကသတင်းစုစည်းထားပြီးတော့မော်ဦးမြာကတင်ဆက်ထားပါတယ်ရှင်။အဲဒီအပေါ်မီမိတ်ဆာနှင်ပွဲဆိုတဲ့ခေါင်းစဉ်နဲ့ကရင်နီအမျိုးသားများကာကွယ်ရေးတပ် KNDF ရဲ့မောက်သူမဲ့လေရေဌာန UAV ကနေဇွန်လ25ရက်နေ့မှဇွန်လ31ရက်နေ့အထိကမ်ပိန်းပြုလုပ်သွားမှာဖြစ်ပါတယ်။အာဏာသိမ်းပြီးနှစ်နှစ်ကျော်အထိတော်လှန်ရေးကြာရှည်လာတာနဲ့အမျှအောင်မြင်မှုတွေလည်းပုံမှန်များပြားလာသလိုတစ်ဖက်မှာကလည်းအားနည်းချက်တချို့တွေရှိလာတယ်လို့တော်လှန်ရေးရဲဘော်တွေကပြောပါတယ်။အဲကျွန်တော်တို့တော်လန်ရေးချိန်ကြလာတယ်များကျွန်တော်တို့ရဲ့အကူအညီလူဒဏ်ထောက်ပံ့မှုတွေကတဖြည်းဖြည်းနဲ့ပါလာတယ်ပေါ့နော်ကျွန်တော်တို့ဒီ UAV ဌာနကဆိုလို့ရှိရင်ဒီ drone တွေကိုထုတ်လုပ်နေရဖြစ်တဲ့အတွက်ကြောင့်ဒီလူထုရဲ့အကူအညီပံ့ပိုးမှုတွေအများပြားလိုအပ်နေပါတယ်ပေါ့နော်ဒီ2023မှာစီရေးချိန်မြန်မာလာတဲ့အတူကျွန်တော်ဒီ UAV ထုတ်လုပ်တဲ့ဟာတွေတိုက်ခိုက်တဲ့ဟာတွေမှာလည်းကျွန်တော်တို့လိုအပ်ချက်များစွာရှိလာပါတယ် Add to Pomi ဆိုတာကကရင်နီလူမျိုးတွေအလေးအမြတ်ထားတဲ့ရိုးရာပွဲတော်တစ်ခုဖြစ်ပြီးအဲ့ဒီပွဲတော်ဟာကျေးရွာအတွင်းမှာရှိတဲ့နတ်ကောင်းနတ်မြတ်တွေကွယ်လွန်ပြီးသွားတဲ့ဝိညာဉ်တွေကိုပူဇော်ပါသတာဖြစ်ပြီးပွဲတော်ရဲ့ပြီးသွားတာနဲ့ကျေးရွာထဲကမကောင်းဆိုးဝါးတွေကိုရွာထဲကထွက်သွားဖို့မောင်းထုတ်လို့ရှိပါတယ်။တမိုင်းကြောင်အရာရှိကရင်နီလူမျိုးစုတွေဟာ
ဂျွန်း လူမျိုးတွေရဲ့ကျွံပြုတ်ချက်ကိုခံခဲ့ရပြီး အဆိုပါ ဂျွန်း လူမျိုးတွေကိုပြလဲတိုက်ခိုက်တွန်းလှန်နိုင်ခဲ့တဲ့အထိမ်းအမှန်အနေနဲ့ ကရီနီ လူမျိုးစုတွေကအက်ဒူပေါ်မီကိုခြေပခဲ့ကြတာလည်းဖြစ်ပါတယ်။ဒီတင်ဂေတာကျွန်တော်လွတ်မြောက်ခြင်းဆိုတဲ့အက်ဒူပေါ်မီဒီတခုဆိုတဲ့ဟာကလွတ်မြောက်ခြင်းဆိုတဲ့အဓိပ္ပာယ်ကိုလည်းစောင့်နေပါတော့။ဆိုတော့ဒီကျွန်တော်တို့လွတ်မြောက်ဖို့အတွက်ကဒီဟာတွေများများကျွန်တော်တို့စီမှာရှိဖို့လိုတယ်ပေါ့နော်။ဒါနဲ့ပစ္စည်းတွေဒီ drone လိုအပ်ချက်တွေကိုပြန်လည်ဖြစ်သင်းနိုင်ဖို့အတွက်UAV drone တပ်ဖွဲ့လေးဟာအက်ဒူပေါ်မီမိတ်ဆာနေပွဲကမ်ပိန်းကိုပြုလုပ်ပြီးကရီနီလူမျိုးတွေရဲ့ကြေးရွာအတွင်းကမကောက်ဆိုးဝါးတွေကိုနေထောင်တဲ့နေအတိုင်းစစ်ကောင်စီတပ်ကိုကရီနီပြည်ကနေထောင်နိုင်ဖို့အတွက်ရန်ပုံငွေရှာနေတာဖြစ်ပါတယ်။ မောက်သူမဲ့လေယာဉ်ထံမှမဟုတ်ဒရုန်းတွေကိုအသုံးပြုပြီးအင်အားများတဲ့စစ်ကောင်စီကိုတိုက်ထောက်တာဟာပိုပြီးထိရောက်တဲ့အပြင်ကိုဘက်ကလူတွေကိုလည်းအထိခိုက်နေစေတယ်လို့ရဲဘော်တွေကပြောပါတယ်။လူကိုယ်တိုင်ဝေဖို့မလွယ်ကူတဲ့နေရာမှာဒရုန်းတွေကိုအသုံးပြုပြီးတိုက်ခိုက်နေကြတာပါ။ဒါအပြင်တိုက်ပွဲဖြစ်ပွားတဲ့နေရာတွေကိုစစ်ကောင်စီဟာမြေပြင်မှာရှိတဲ့သူတို့ရဲ့လူတွေကိုလည်းနဲ့ကြီးတွေန
ထပ်ပြီးရပ်တန့်စေနိုင်တယ်လို့ဆိုပါတယ်။အဆိုပါ UAV ရဲ့ပြောကြားချက်အရတော့ပြီးခဲ့တဲ့6လအတွင်းမှာပဲကရီနီပြည်ကတိုက်ပွဲကြီး12ခုမှာပါဝင်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။တော်လန်ရင်ကာလာနနီအတွင်းမှာတော့တိုက်ပွဲပေါင်း25ပွဲမှာပူပေါင်းပါဝင်နိုင်ခဲ့တယ်လို့ဌာနမူ 3D ကပြောပါတယ်။တိုက်ပွဲတွေဆက်လက်အောင်မြင်မှုရရှိနိုင်ရေးအတွက်လက်ရှိပြုလုပ်နေတဲ့ကမ်ပိန်းကိုပါဝင်အဖြစ်ကြဖို့ရှစ်တန်းရဲဘော်တူကလည်းတိုက်တွန်းပြောဆိုထားပါတယ်။ဗာရန်သူဖက်လည်းအကြဆုံးများစွာတွေရှိရဲ့ဒီ drone တွေကလည်းတိုက်ပွဲအဖြစ်ကိုအများကြီးပြောင်းလဲပေးနိုင်တယ်ပေါ့နော်။အဲဒါပေမဲ့လည်းဒီကျွန်တော်အနေနဲ့တော့ဒီရဲ့အဥ္စာတွေကိုပြုလုပ်ဖို့အတွက်ကျွန်တော်တို့ဘတ်ဂျက်လုံလောက်မရှိဘူးပေါ့နော်။ဘတ်ဂျက်လုံလောက်မရှိတဲ့အတွက်ကျွန်တော်တို့ကဒီရဲ့အဲ့လိုပေါမီဆိုတဲ့မိတ်ဆန်နေပွဲအဲ့လိုပေါမီနဲ့မိတ်ဆန်နေပွဲကမ်ပိန်းလေးကိုကျွန်တော်ပြုလုပ်ရဖြစ်တယ်ပေါ့နော်ဒီကမ်ပိန်းလေးမှာလည်းပြည်သူတွေကကျွန်တော်နဲ့အတူတူပူးပေါင်းပြီးတော့မိတ်ဆာတွေကိုနှင်ထုတ်နိုင်ဖို့အတွက်ကူညီပေးပါအောင်လို့ကျွန်တော်အနေနဲ့လည်းတိုက်တွန်းလိုပါတယ်အဲ့လိုပေါမီမိတ်ဆန်နေပွဲကမ်ပိန်းကိုမြန်မာငွေ7,500ကျပ်အမေရိကန်ဒေါ်လာ3,000ခွဲအထိရိမ်းမထားပြီး KNDF UAV ဌာနကနေကိုယ်တိုင်ထောက်လုပ်တဲ့ Large Fit Wings UAVs ကိုအများအများထောက်လုံနိုင်မှာဖြစ်တယ်လို့ဆိုပါတယ်။ရှန်ဂရီနီနဲ့ဆက်မိုးပြမြို့တွေကဒေတာခန်တောင်သူတွေဟာစိုက်ပျိုးရာသီမှာထွန်ရက်စိုက်ပျိုးလိုတာကြောင့်အနီးအနားကစစ်ကောင်စီတပ်တွေစီမှာခွေတောင်းပြီးလုပ်ငန်းလုပ်ကင်နေကြရတယ်လို့မိုးပြဲဒေတာခန်တူကပြောပါတယ်။ဟုတ်တယ်အခုတရှုပြန်လောက်တာတွေရှိတယ်။လောက်နေဆိုလဲသူရဲ့ဗန်မှုကဘယ်လောက်ထိဆိုရဒီအသက်နဲ့ညီပြီးလောက်တာနဲ့မကွာလောက်ဘူးလို့ကျွန်တော်တို့မြင်ပါတယ်။အဲ့ဒါလို့ဆိုဒီဒီကောင်စီနဲ့အနိကာဆုံးချိတဲ့နေရာတွေပေါ့နော်ဒီမူပြမျိုးဆက်ပစုံဆက်ချစ်ကောင်စီကိန်းနဲ့ရှိတဲ့နေရာသူတို့ကခွင့်တော်မီးတာပေါ့နော်ဒီကောင်စီကိုအဲမှာကျွန်တော်တို့မှာသဘာဝပေါင်းသစီချင်းရှင်တယ်ပေါ့နော်ခွင့်ပြုပေးမှာဒီရဲ့သွင်းအလို့တွေပေါ့နော်တချို့ဆိုထုံထည့်ပြီးထားတောင်းရတယ်မဆက်ရတာတွေအများကြီးရှိတာပေါ့နော်လက်ရှိမှာမိုးပြဲဒေတာခန်ထောင်ချီဟာဆက်ဆောင်နေကြရဆဲဖြစ်ပြီးကြံရင်ခဲ့တဲ့ဒေတာခန်တွေကတော့လာမယ့်နှစ်စာဝင်းနေရအတွက်စိုးရိမ်မှုကြားကတောင်းရတွေကိုလောက်ကင်နေရချင်းဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့လည်းလုံခြုံရေးကိုတော့အမခံမပေးနိုင်တယ်လို့မိုးပြဲချင်းဆိုင်ခမာရလေးလေးနဲ့တက်ကနေပြစ်ခတ်နိုင်တဲ့လက်နေကြီးကြားရောက်မှုတွေလည်းရှိနေနိုင်တဲ့အတွက်ကိုယ်သဘောနဲ့ကိုယ်သွားရောက်လောက်ကင်ကြပြီးအသက်နဲ့ရေးရကလောက်ကင်နေကြချင်းဖြစ်တယ်လို့ဆိုပါတယ်။မိုးပြဲမြို့နယ်အတွင်းမှာမေလနောက်ဆုံးပတ်ကစပြီးတိုက်ပွဲပြင်းထန်ခဲ့ပြီးတဲ့နောက်တောင်ယာလုံနေတဲ့ဒေသခံအမျိုးသားတဦးဟာလက်နေကြီးထိမှန်သေးဆုံးခဲ့တဲ့ဖြစ်စီလည်းရှိခဲ့ပါတယ်။ဟောဒီ factory ကတော့မဖြစ်မနေလောက်ရမယ့်နေသားမျိုးလို့ကျွန်တော်လည်းမြင်နေတယ်နော်ဒေသခံနေနေရလေ။ဟောဒီချီဆိုဒီချီဘယ်လိုမှလည်းသာဝန်နေကြီးတော့ပေါ့။အဲ့တော့တစ်ဖက်မှာရှိတာကမှာစစ်ကောင်စီအနေနဲ့စစ်ကောင်စီဝဲဟိုဟိုလူထုတွေနဲ့ဟိုဘယ်လိုမှလည်းမိသားစုခံဖို့လိုပါတယ်တော့ထင်တာတော့ဘာလို့ဆိုတော့ဒီလိုမျိုးအရတားပြည်သူတွေအကဲဟိုတာဝန်နေအတွက်ရုံးကန်နေရတဲ့ခါလာတစ်ခုမှာအဲ့လိုမျိုးဟိုလေဖိုက်တာတော့တောင်းတာဖိုက်တာတော့လုပ်နေရတဲ့နေထိုင်မျိုးမှာပေါ့နော်။လ
လက်ရှိမိုးပြင်းမြို့ရဲ့စီကာရက်ကွက်ညာဝိုင်းရက်ကွက်နဲ့မြို့ပေါ်ရက်ကွက်တွေမှာစစ်ကောင်စီတက်ဆွဲမှုရှိနေဆဲဖြစ်တယ်လို့မကြာခဏလမ်းသွားပြည်သူတွေကိုပြစ်ခတ်မှုတွေရှိနေတဲ့အတွက်မြို့တွေကိုမပြန်ကြသေးဖို့မိုးပြေ PDF တက်ရေးတက်ကတာဝန်ရှိသူတို့ကပြောပါတယ်ဒီတက်ခံတယ်သူတို့လည်းမပြန်ရဲဘူးเนาะမပြန်နိုင်သေးဘူးဘာဖြစ်ရင်ဒီမှာပြစ်ခွေးတွေရောရှိနေတဲ့နေရာမှာပိတ်ထားနေတယ်မပြောလာတဲ့ပြည်သူလည်းသူတို့ကရှော့ပြည်တယ်ဗောနော်မပြောတော့ဒီသူတို့လည်းဒီပြစ်ခွေးရဲ့အဲ့ဒါလည်းပြစ်ထားမှုတွေမခံရလေအောင်ဗောနော်အမှကမရှိတဲ့နေရာနေကျောင်းထားလို့ပေါ့ကောင်းမှာပါဖြစ်ဒီမူပြဲမျိုးပေါ်ရမနေတိကျဖို့လောဆယ်ပေါ်နာနေလို့မြတ်သေးလို့လက်ကြောင်းမှာဆက်နေတာလက်ရှိမူပြဲမျိုးမှာတိုက်ပွဲမဖြစ်ပွားတာတပတ်ကျော်ရှိနေပေမဲ့နှစ်ဖက်စီရေးကတင်းမာနေစေအခြေအနေဖြစ်တာကြောင့်တောင်ရလောက်ကင်နေကြတဲ့ဒေသခံတောင်သူတွေခီးသွားလာကြတဲ့လူသူတွေအနေနဲ့အထူးကူဆိုင်ကြဖို့မူပြဲ PDF ကအသိပေးထားပါတယ်KTF Radio စီစဉ်တွေကို Greeny B တွင်မှာ FR Radio Lite တရရှိ MHz ကနေထုတ်လွှင့်ပေးနေပြီဖြစ်ပါတယ်. BNI Media Group ကဒေတာတွေသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်. GAB နဲ့ဖန်အမျိုးမှာစစ်တပ်အာဏာသိမ်းပြီးနှစ်နှစ်ကျော်ကာလကြာချိန်ထိမြို့ပြစီးပွားရေးလုပ်ငန်းကြီးတွေလဲပတ်လောက်ကိုင်းနိုင်ခြင်းမရှိတော့ဘဲရပ်ဆိုင်းနေပြီဖြစ်တယ်လို့ဖအံမြို့ခံတရေအေးမြင့်တွေကပြောပါရယ်အရင်ကအမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD အစိုးရလက်ထက်ကအကောင့်ထဲဖို့ဆောင်ရွက်ရာကြန့်ရှိတဲ့ဖအံမြို့ပြစီမံကိန်းဆိုင်ရာဒေသတွေအလဲပတ်နေရာတွေဈေးဝယ်စင်တာနဲ့ဇွဲကပေတောင်သက်ကင်ဘယ်ကားစီမံကိန်းတွေကိုအခုချိန်ထိရပ်ဆိုင်းနေတာဖြစ်တယ်လို့ဖအံမြို့ဒေသခံတွေကပြောပါတယ်။ဖအံမြို့ကိုစစ်ကောင်စီကလုံခြုံရေးဖြစ်တင်းစောင့်ကြပ်နေပြီးခီးသွွားလုပ်ငန်းနဲ့ဖွံ့ဖြိုးစီကားနေဖို့ပွဲလမ်းတပေတွေခွဲပြုတ်ကလှုပ်ဆောင်နေပေမဲ့လည်းဒေသအတွင်းအခကြီးရဲတွေစစ်ကောင်စီရုံးပိတ်ရဲတွေဘာသာရေးထိတ်မှရုံးပိတ်ရဲတွေမှာလာရောက်လည်ပသူတချို့သာရှိတယ်လို့ဒေသခံဈေးဆိုင်တချို့ရဲ့ပြောဆိုမှုအရသိရပါဗျ။အဲ့လိုဖအံမျိုးစီကားစေဖို့ပြုလုပ်ဈေးအောင်ကြတဲ့ဒေသခံဈေးတယ်တွေအနေနဲ့ဈေးအရောင်းဝယ်ကျဆင်းနေတဲ့အတွက်လုပ်ငန်းတွေရပ်နားထားရတယ်လို့ဖအံမျိုးခံဈေးတယ်တူကပြောပါဗျ။လက်ရှိကပြည်နယ်အတွင်းဖအံမျိုးနဲ့လိုင်းပွဲမျိုးကလွဲပြီးကျန်တဲ့မြို့နယ်၅ခုတွေမှာစစ်ကောင်စီတပ်နဲ့ဒေသတွင်းကင်မျိုးသားလူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီရဲ့မြို့နယ်ခရိုင်မြို့ပြအုပ်ချုပ်ရေးနေရာကလွဲပြီးရက်ရွာဒေသတွင်းစိုးမိုးအုပ်ချုပ်နိုင်ခြင်းမရှိဘူးလို့ KNL ပူးပေါင်းစစ်ထောင်တရင်အရေးမြေတွေကပြောဆိုကြပါတယ်KNU ကမြို့သားစီရုပ်ထိတ်ချုပ်နေမြစ်တမဟာငါမူကျော်ဖပိုခိုင်ထဲမှာဇွန်လ16ရက်နေ့ကနေ22ရက်နေ့အထိတိုက်ပွဲဖြစ်ပွားတဲ့9ရက်တာအတွင်းစစ်ကောင်စီဘက်က26ဦးသေဆုံးခဲ့တယ်လို့ KNU မူကျော်သတင်းစင်ကဇွန်လ25ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။မူကျော်ခိုင်တွင်းမှာရှိတဲ့လူတော်တွေလိုဘူးတော်စတဲ့မြို့နယ်တွေထဲမှာ9ရက်တာအတွင်းကရင်မြို့သားလူမျိုးရေးတပ်မတော် KNL နေနဲ့စစ်ကောင်စီတပ်ကြားထိတွေ့တိုက်ပွဲပေါင်း35ကြိမ်ရှိခဲ့ရာစစ်ကောင်စီတပ်ဘက်က26ဦးသေဆုံးခဲ့တဲ့အပြင်9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ရဲ့သတင်းစင်ကပြောဆိုထားပါတယ်။ဒါအပြင်ထိတွေ့တိုက်ပွဲတွေမှာစစ်တမ်းရှိမြေပြည်တွေစစ်ကောင်စီရဲ့ရိတ်ခါနဲ့လက်နက်ပစ္စည်းတွေကိုတယ်ဆောင်ပေးရာအသုံးပြုထားတဲ့စစ်ကောင်စီမြေလား14ကောင်သေဆုံးခဲ့ပြီးတစ်ကောင်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။အဲဒီ9ရက်တာအတွင်းဖြစ်ပွားတဲ့တိုက်ပွဲမှာစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုများနေပေမဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNL ဘက်ကထိခိုက်ကြဆုံးမှုမရှိဘူးလို့ထုတ်ပြန်ထားချက်အရသိရပါတယ်။မူတျော်ခိုင်ထဲမှာတိုက်ပွဲတွေနေ့စဉ်ဖြစ်ပွားနေပြီးဇွန်လ1ရက်နေ့ကနေ15ရက်အထိစစ်ကောင်စီနဲ့ထိတွေ့တိုက်ပွဲပေါင်း82ကြိမ်ရှိခဲ့ပြီးစစ်ကောင်စီဘက်မှ45ဦးသေဆုံးက73ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မူတျော်ခိုင်ကဆိုထားပါသေးတယ်။ဒါအပြင်2021ခုနှစ်စစ်အာဏာသိမ်းပြီးနောက်ပိုင်းမှာမူတျော်ခိုင်ထဲမှာစစ်ကောင်စီရဲ့ထောက်ပို့ကားလမ်းတွေကို KNL ဘက်ကမကြာခဏမိုင်းဆွဲဖျက်ဆီးခဲ့တဲ့အတွက်စစ်ကောင်စီဘက်ကရိတ်ခါတည်ဆောင်တဲ့အခါမှာမြေလားတွေကိုပုံမို့တုံးပြူတာကြောင့်စစ်ကောင်စီရဲ့မြေလားအများအပြားထိခိုက်သေးဆုံးခဲ့တယ်လို့လည်း KNU ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ K
KTFM Radio Season တွေကို FM Radio Line 100 MHz တွင်နေ့စဉ်ထုတ်လွှင့်ပေးနေပါတယ်။ကန္ဒရာဝတီ Times ရဲ့လူမှုကွန်ရက်စာမျက်နှာမှာဓာတ်ရိုက်ထုတ်လွှင့်ပေးနေတဲ့တစ်ချိန်တည်းမှာပဲ Time Greenie နဲ့ဆက်တဲ့ Greenie ပြည်အတွင်းနေရာအချို့မှာ Radio ဒါမှမဟုတ်လက်ကင်ဖုန်းနဲ့ဖမ်းယူနားထောင်နိုင်ပါတယ်။ KTFM မြန်မာဘာသာ Radio Season ကို Thai Channel ချိန်မနေ့9နာရီမှ9ခွဲအထိမြန်မာ Channel ချိန်မနေ့6ခွဲမှ9နာရီအထိ Greenie ဘာသာ Season ကို Thai Channel ချိန်ညနေ9နာရီခွဲမှ8နာရီခွဲအထိမြန်မာစံတော်ချိန်ည9နာရီမှ8နာရီအထိ FM Radio Line 100 MHz မှာဖမ်းယူနားထောင်နိုင်ပါတယ်ခင်ဗျာ။တွန်လိုင်းရင်အားကောင်းတဲ့ Greenie ပြည်မှာတွန်လိုင်းရင်မှာပါဝင်ကြတဲ့လူငယ်တွေဟာလူမျိုးရေးဘာသာရေးစတာတွေကိုမခွဲခြားကြဘဲစစ်အာဏာရှင်ကိုအတူတကွစုပေါင်းပြီးလက်နက်ကင်တော်လှန်ခဲ့ကြတာဖြစ်ပါတယ်။ဆောင်ပါရှင်မဦးမြကဆောင်ပါအပြည့်စုံနဲ့တင်ဆက်ထားပါတယ်။ပျောက်ကြာဝုဆုံးစစ်ကြောဘိုအိတ်တနတ်နဲ့ equipment အစုံဝုဆင်ထားတဲ့လူငယ်တစုဟာဝိုင်ဝုစုပေါင်းပြီးငိတ်သက်စွာခေါင်းငုတ်ဆုတောင်းနေကြတဲ့ video clip အတူတစ်ခုကိုကန္တရာဝတီ time ကလက်ခံရရှိထားပါတယ်။အဲ့ဒီ video ထဲမှာပါဝင်နေတဲ့တော်လန့်ရဲရဲဘော်တွေဟာယုံကြည်ကိုးကွယ်ရာဘာသာတရားတွေမတူညီကြပေမဲ့ခရီးရန်တို့ရဲ့ထုံတန်းအစဉ်လာတွေအတိုင်းဝုပြုတ်ကိုးကွယ်နေကြတာပဲဖြစ်ပါတယ်။ငိတ်ချမ်းစွာရှင်သွဲနေထိုင်ခြင်းကတော်လန့်ရေးကိုတောင်မကပါဘူး။ကျွန်တော်တို့ရဲ့လူပတ်ဝခြင်းကိုလည်းအလားပါဆုံးရှင်သန်စေနိုင်တဲ့တစ်ခုတည်းသောအရာဖြစ်တယ်။ဒီစကားကိုတော့အသက်28နှစ်အရွယ်တော်လန့်ရေးရဲဘော်လူငယ်တဦးကပြောကြားလိုက်တာဖြစ်ပါတယ်။သူကတော့ရှစ်တန်းစစ်မြေပြင်မှာစစ်ကြောဦးဆောင်သူတဦးဖြစ်ပါဝေတိုက်ခိုက်နေပြီးသူ့အနေနဲ့ကတော့ရိုးရာကိုတဲ့ဝေယုံကြည်သူတူလည်းဖြစ်ပါတယ်ပဲလေခြေတငီတူနမပဲ sorry ဆိုတဲ့ကျွန်တော်တို့ရှင်းထွက်ခေဆိုကျွန်တော်တို့ဖျားဟုဆုတောင်းတယ်ဖျားတခေကကျွန်တော်တို့ကိုကူညီပေးဖို့ဆုတောင်းတယ်ကျွန်တော်တို့နှစ်ချင်းဘာသာလိုပဲဆုတောင်းတာဗုဒ္ဓဘာသာဝင်တော်လည်းရေးလူငယ်တူဖြစ်တဲ့ခူးမိတယ်မှအထက်ပါစကားကိုအင်တာနက်ကိုအသုံးပြုပြီးလူမှုကိုရဲကနေတဆင့်ကန္တရာဝတီထိုင်ရဲ့မေးမြန်းမှုကိုပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာကရီနီပြည်ရဲ့နေရာတော်တော်များများကိုအင်တာနက်လိုင်းတွေအပါအဝင်ဖုန်းလိုင်းတွေပါဖြတ်တောက်ထားတာကြောင့်ဆက်သွယ်ရေးတွေအတွက်အလိုခက်ခဲနေပြီးမှန်ကန်တဲ့သတင်းအချက်အလက်တွေအချင်းချင်းမျှဝေနိုင်ဖို့လည်းခင်ရင်းလာပါတယ်။အင်တာနက်အသုံးပြုဖို့ဖုန်းလိုင်းရရှိတဲ့နေရာတွေကိုသွားရောက်ပြီးအသုံးပြုနေရကြတာပါ။ဒါကြောင့်အထက်ပါတော်လည်ရေးရဲဘော်ခူးမီတွေရဲ့ပြောစကားတွေကိုအင်တာနက်ကနေတဆင့်ဆက်သွယ်ရရှိခြင်းဖြစ်ပါတယ်။အရေးပေါ်တွေကိုဒီဖျားရှိခိုးတဲ့အချိန်မှာမဖြစ်မနေပါဝင်ရမယ်လို့တော့မပြောထားပါဘူးသူတို့ရဲ့စိတ်တော်ဆန္ဒလည်းပါဝင်ကြတယ်ဘောနော်နှစ်ချင်းမဟုတ်တဲ့လူတွေကလည်းသူတို့လက်ခံကြတယ်ဘောနော်လက်ခံကြလို့ဒီຢာကလည်းကျွန်တော်တို့ရဲ့အမြဲလုံနေတဲ့ຢာမလို့တွားခဏီတိုက်ပွဲတွားခဏီဆိုရင်တော့ဒါကစုပြီးတော့မှဟိုလှုပ်ဆောင်ကြတော့အမြဲတမ်းလှုပ်ဖြစ်တဲ့အရာတစ်ခုဖြစ်တဲ့တချို့မလို့သူတို့လည်းညွန်ညင်တာတော့မရှိဘူးသူတို့ကအလုံးလက်ခံကြတယ်ပေါ့နော်တက်ခွဲမှုအဝမ်းဟာနှစ်ချင်းခရီးယန်ဘာသာဝေတူဖြစ်ပါတယ်ဒါပေမဲ့သူနဲ့အတူတော်လည်းရဲ့တက်ဖွဲ့ဝေတွေရဲ့ဘာသာတွေကိုလည်းကိုယ်ဘာသာမဟုတ်လို့မပါဝေဘူးဆိုတာမျိုးမဟုတ်ပဲဗုဒ္ဓဘာသာဝေတော်လည်းရဲ့ရဲဘော်တွေတရားနာတဲ့အခါမှာလည်းပူပေါင်းပါဝေလက်ရှိတယ်လို့သူကပြောပြပါတယ်ကျွန်တော်တို့ကလည်းပူပေါင်းပါဝေပေးပါလို့အချင်းချင်းတောင်းဆိုတာမျိုးတခါမှမရှိခဲ့ဘူးအားလုံးကကိုယ်စိတ်နဲ့ကိုယ်ပါဝေကြရင်စိတ်သူကိုယ်သူပဲသွားကြတာပါဒီစကားကိုတော့ဘာသာခြားတွေရဲ့နှစ်ချင်းဘာသာလို့ပါဝေရှိခိုးတာနဲ့ပတ်သက်ပြီးကက်သလစ်ခရစ်ယာန်ဘာသာဝင်ရဲဘော်တို့ကပြောပြလာခြင်းပဲဖြစ်ပါတယ်တော်လန်ရဲ့တပ်ဖွဲ့အသီးသီးဟာမတူညီတဲ့နေရာဒေသဘာသာလူမျိုးခံယူချက်စားတဲ့မတူညီမှုမျိုးစုံကြားကနေစုပေါင်းထားခြင်းပဲဖြစ်ပါတယ်။သူ့အဆွဲ၊ငါအဆွဲစတာတွေကိုလက်ကင်ထားခြင်းမျိုးမဟုတ်ပဲမတူညီမှုတွေကိုအချင်းခံပြီးတော့အတူတကွရှင်သွဲနေထိုင်ကြသူတွေလည်းဖြစ်ပါတယ်။ဘုံရည်ရွယ်ချက်တစ်ခုဖြစ်တဲ့စစ်အာဏာရှင်ချုပ်ငြိမ်းရေးကိုဥတီပြီးမတူညီမှုတွေကိုမေ့လျော့ထားကြတာလည်းဖြစ်ပါတယ်။စစ်ကြောဦးဆောင်သူလူငယ်တဦးအနေနဲ့များစွာသောမတူညီမှုကြားကရွေသူရဲဘော်လူငယ်တွေကိုထိန်းညှိရတဲ့အခါစိတ်ခုံမှုတွေရှိနေပေမဲ့လို့မတူညီတဲ့အရာတွေကိုတရရသေးဆွဲကင်မထားပဲအတူတူတော်လန့်ရေးဝင်ကြတဲ့ရဲဘော်တွေဖြစ်တာကြောင့်
စိတ်ခေါ်မှုတွေကိုကြော်လွှားနိုင်တယ်လို့အထက်ပါလူငယ်စစ်ကြောင်းမှုကပြောကြားလိုက်ပါတယ်တော်လည်းရေးရဲပေါ်ရွှေတန်းထွက်ရတဲ့အခြေအနေတွေပေါ်မူတည်ပြီးဝိုင်းဝဆွတ်တောင်းတာကိုပြုလုပ်လို့ရှိတယ်လို့ပြောပြပါတယ်အရေးပေါ်အခြေအနေတွေဖြစ်လာတဲ့အခါအလုံးဝိုင်းဝဆွတ်တောင်းကြဖို့အခြေအနေမရှိတဲ့အခါတွေမှာဆိုရတော့နောက်တန်းမှကြန့်ရှိခဲ့တဲ့တော်လည်းရေးတပ်ဖွဲ့ဝင်တွေကပဲဆွတ်တောင်းပေးကြတာတွေပြုလုပ်လို့ရှိတယ်လို့သိရပါတယ်ရွှေတန်းကနေပြန်လာတဲ့အခါမှာလည်းဘာသာတရားတိုင်းကကိုယုံကြည်ရာဖရားကိုကျေးဇူးတင်စကားပြောဆိုကြပြီးရိုးရာကိုတဲ့ဝေယုံကြည်သူတွေနဲ့ရိုးရာကိုတန်ဖိုးထားသူတွေကတော့ရိုးရာတလေအရာပြန်လည်ဆင်းကြောသက်စင်တာတွေကိုပြုလုပ်လို့ရှိတယ်လို့တော်လန်ရေးရဲဘော်တွေစီကနေတီးရှိရပါတယ်ရိုးရာတလေကိုပြုလုပ်တဲ့အခါမှာလဲခရိယာဘာသာဝေတွေနဲ့တခြားသောဘာသာဝေတော်လန်ရေးရဲဘော်တွေကလည်းအတူတကွပူပေါင်းပါဝင်လို့ရှိတယ်လို့သိရှိရပါတယ်အခုလိုလှောက်ဆောင်ကြခြင်းဟာလဲတာဝန်ရှိသူခေါင်းဆောင်တူဦးကနေစိတ်ခိုင်းတာအမိတ်ပေးတာမျိုးမဟုတ်ပဲတပ်ဖွဲ့ဝင်တွေကဥဆောင်လှောက်ဆောင်တဲ့အခါမှာလဲခေါင်းဆောင်တွေအနေနဲ့ပူပေါင်းပါဝင်လို့ရှိတယ်လို့တော်လန်ရေးရဲဘော်တွေကပြောပါတယ်အမ်ဘက်ရှင်နကမန်ဒါမတီအခုဒတာမေဟနမအော်နော့တို့မနာဒါအပလောကောဆောင်ပိုက်တွေကအမိတ်ပေးပြီးသူတောက်ခဲ့တဲ့လူရှိတယ်။ဒါမဲ့ကျွန်တော်တို့စုခွဲ့ထဲမှာတော့ဘုရားကိုယုံကြည်တဲ့ဖြစ်လို့ကျွန်တော်တို့ရှစ်တန်းမထွက်ခင်မှာကျွန်တော်တို့စုခွဲ့ပြီးဘုရားကိုစုတောက်ကြတယ်အဲ့လိုပေါ့နော်။ကျွန်တော်တို့ကတစုံတယောက်ကအမိတ်ပေးပြီးလောက်ခိုက်တာမျိုးမရှိပါဘူး။စုံလေတော့မတူညီမှုတွေကြကလူငယ်တွေဟာစီးလုံးညင်ညွတ်စွာနဲ့စစ်အာဏာရှင်ကိုအသက်သွေးချွေးပေးဆက်ပြီးတော်လန်နေကြသလိုပဲတော်လန်ရင်းအောင်မြင်သွားခဲ့ရင်လည်းဒီလိုမတူညီမှုတွေကိုခွဲခြားအခြေမခံပဲငြိမ်းချမ်းစွာအတူတကွရှစ်သွဲနေထိုင်ကြမဲ့ရဝတ်တစ်ခုကိုမျှော်လင့်နေကြပါတယ်တော်လည်းရေးရဲဘော်တွေအားလုံးကိုစားလူငယ်တူဖြစ်တဲ့တက်ခွဲမှုအေဝန်ကတော့ငြိမ်းချမ်းစွာအတူတကွရှစ်သွဲနေထိုင်ခြင်းဟာလူမှုအတိုင်းဝန်အတွက်ဘလောက်ထိအရေးကြီးကြောင်းကိုပြောပြီးအဲ့ဒီသတင်းစကားနဲ့အတူတောင်းဆိုမှုတရားကိုလည်းအခုလိုပဲပြောကြားလာပါတယ်ရှင်ဒီတော်လည်းကလာပြီးဆုံးသွားရင်လည်းကျွန်တော်တို့တူရှင်တွင်နေတဲ့ပုဂ္ဂိုလ်ကတော့အမြဲတမ်းအရေးကြီးတယ်ပေါ့နော်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ပြင်ပြီးတော့မှလူမျိုးစုတစ်ခုနဲ့တစ်ခုပြင်ပြီးတော့မှမကြိုက်မနစ်တကြဘူးခနဲ့ပြောဆိုနေကြမယ်ဆိုရင်လည်းဒီအရာကကျွန်တော်တို့ဟိုတွားချင်နေတဲ့ပန်းနိုင်တော့မဟုတ်ဘူးပေါ့နော်။ကျွန်တော်တို့ကအားလုံးစီစီလုံးလုံးနဲ့လူမျိုးတစ်မျိုးတစ်ခုနဲ့တစ်ခုကျွန်တော်တို့ပြန်လည်းမိတင်းနေထိုင်သွားဖို့ပဲဟိုရည်ရွယ်တော့ဗောနော်အဲ့တကြောင့်မလို့ဒီ80တော်လည်းရင်အောင်ပြီးသွားရင်လဲကျွန်တော်တို့ကတော့ဒီလူပဲဟိုစီစီလလုံးနဲ့ဟိုဆက်ပြီးတော့ဟိုတော်နိုင်ဖို့ကတော့ကျွန်တော်တို့လုပ်ယူရမယ့်အရာကအရေးကြီးဆုံးအရာပဲဗောနော年长耍都对你太压迫
ပြည်အတွင်းဖြစ်ပျက်နေတဲ့သတင်းတွေစောင်းပါးတွေကိုကနရာဝတီထိုင်း app ထဲမှာတစုတစီတည်းဖတ်ရှုလို့ရပါပြီ။ Greeny သတင်းတွေဖတ်သတင်းဗီဒီယိုတွေကြည့်ရင်လည်း Greeny ပြည်သွင်းစစ်ပေးရှောင်းတွေကြားတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ကနရာဝတီထိုင်း app ကို download ဆွဲပြီး website စာမျက်နှာများနဲ့ YouTube channel မှာတစ်စစ်သတင်းစောင်းပါးဗီဒီယိုများကိုတနီယာထဲတွေကြည့်ရှုနိုင်မှာဖြစ်ပါတယ်။ website YouTube နဲ့ app မှာရရှိလာတဲ့ဝင်ငွေတွေကိုGreeny ပြည်အတွင်းဒုက္ခရောက်နေကြတဲ့ပြည်သူလူထုတွေအတွက်ပြန်လည်ပေးပို့ကူညီတော်မှာဖြစ်ပါတယ် KTF Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့တလောက်ပါပဲ Greeny ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးပင်ကေလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTF အဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။